မရှိသောအတ္တမှမူလာသည်မရှိသောအတ္တကမူလာခြင်းကြောင့်သူသည်တကယ်ရှိတဲ့ဘုရားမဟုတ်ဘူးအာယုံအာရမဏိကနှစ်ခုတိုက်ဆိုင်မှဖြစ်ပေါ်လာတတ်သောတရားဖြစ်သည်ဒါကြောင့်သူကိုပေါ်ဖို့ရန်ဘာမှဝန်မလေးဘာမှမခဲမရှိဘူးဆိုတဲ့အသည့်ဘူးဝင်လိုက်ရင်ဒါကိစ္စသူ့မပြောဘူးလားပြီးပါပါလားအဲ့ဒါပါလေဘာသာကအဲ့တော့ဘာသာပါဆိုတော့တော်ဖြစ်တော်တတ်ပြေလောဘရဲ့ဒေါသရဲ့မောဟရဲ့နှုတ်တော်ကသူရဲ့မိခင်အတ္တကြီးပါပယ်ချလိုက်ရင်ဥဒိမ့်မမှာဘာဖြစ်လဲဒုက္ခအဲ့ဒါပယ်ချလိုက်ပြီဆိုတဲ့ခါကျတော့သမာဓိဋ္ဌိအမြင့်မှန်သွားတယ်ဟမ်မောင်အမြင့်မှန်တော့ဘာမြင်လဲလောဘဟာရှိတဲ့တရားမဟုတ်ဟမ်အတ္တဒီတဲ့ရှိတဲ့တရားမဟုတ်အတူတူပြိကပိကမှာဖြစ်သောအတ္တမှမွေးပွားထားသောလောဘဖြစ်သည်အဲ့ဒီလောဘကိုပယ်ဖို့ရဘာခက်လဲဘာမခက်ဒါလည်းသူ့ကိုပယ်ပြီးပြီပယ်ရတဲ့နေ့တိုင်းရဲ့မိလက်တွေရဲ့တိုင်းရဲ့သမာဓိရှိသူအမြင့်မှန်သွားအမြင့်မှန်တာကဒီပြားတွေဘာတွေပန်းနေတာမဟုတ်သူတော်ဥရိယတဲ့သူရဲ့ကဘာအမြင်ဟာမှန်မလားမှန်ပါရဲ့အဲ့ဒီလိုမှန်လာတဲ့အခါကျတော့ဒီသမာဓိရှိကဥရှိလိုက်ပြီသူကဟမ်သမာဓိရှိဥရှိလိုက်တဲ့အခါကျတော့သူပါလာမယ်အဲ့ဒီသမာဓိရှိကဘာဝိတ္တပါအမြင်မှရတာလို့ရှင်ဘာဝိတ္တပါဆိုတဲ့တရားကိုမြင်တော့မှန်ပါလားအဲ့ဒီဘာဝေဇမဆိုတာဘာလဲလွတ်ရမယ်တရားလောကလွတ်ရမယ်တရားလားမဟုတ်ဘူးဒေါသလွတ်ရမယ်တရားမဟုတ်ဘူးမောဟလွတ်ရမယ်တရားမဟုတ်ဘူးသူပဲရမယ်တရားအဲ့ပယ်ရမယ်တရားပယ်ပြီးတော့လူကြီးရမယ်တရားဆိုထိုင်ပြီးဘယ်ရောက်မလဲမရောက်ပါဘူးဘယ်မရောက်အဲ့တော့ဘုရားရဲ့ဥဒ္ဓမာကပယ်ပြင်ပယ်ကြိုက်တဲ့တရားကပယ်ပြီးရနောက်အဲ့ဒီလိုခေါ်တဲ့တရားလားဟုတ်ပါဘူးအဲ့ဒီလိုဘယ်ရောက်မလဲဘယ်မှမရောက်ဘူးဘယ်မရောက်ပယ်ပြင်ပယ်ကြိုက်တဲ့တရားကိုပယ်ပြီးရနောက်လွတ်တဲ့လွတ်ဖက်တဲ့တရားကိုလွတ်အောင်ပယ်ရင်ပြီးပြီလားတဲ့သူတို့ကလာရည်ဟုတ်လားမှန်ပါတယ်အဲ့တော့ခမားတို့ဒီဘုရားဝါဒတွေကအလုံးမရှိပါဘူးလုံးမရှိပါဘူးလို့ပြောနေတာအဲ့ဒါကိုလို့နေတာကိုအလုံးမှန်းလည်းမရှိဘူးအဲ့ဒီတမာတိတ်ကြီးအမြင်မှပေါက်လိုက်ပြီနဲ့တူရင်လေဘာဝိတ္တပါလို့ရမယ့်တရားတွေကများအော်လို့ရမယ့်တရားတွေကဘာလဲဒါနာဟုတ်လားမှန်ပါလားအပေါ်ကလည်းမှန်ပါလားလောကမတရားကဘာလောက်ရမလဲဒါနလောက်ဒါနလောက်လူရလောက်ရမယ်ဘာဝနာလောက်ဟောဒီလိုဘူးလောက်ရမယ်ဒါကသူတို့ကပြောနေတဲ့ဥပ္ပဒါကဒါနမလောက်ရဘူးကြီးဟောနေအဲ့ဒါကဓာကြီးတွေဖွဲ့လာတယ်လူတွေကမြန်မှုဖွဲ့လာတယ်ဒါနာတယ်ဒါတော့ဘိုးနတ်မကူတော်ကဒါနာမှာတော်ကြီးဟောတယ်ဒါဒါနာပဲဟောနေတယ်သူဖုန်းကြီးလုပ်နေပါ့မလားဆိုပြောအဲ့ဒီတော့ဒီဘာဝိဇ္ဇာတရားတဲ့ဒါနာလေးပါအဲ့တော့သူသိရဲ့အနာနဲ့ဖြေတိုက်အောင်တိုက်အောင်ပြီးဟာလေကြောက်ရင်းမခက်ကြောက်ရင်းမခက်ပါ
အဲ့တော့အနာရီရသူ့ကိုအောက်မှာတွေ့တယ်လောဘဒေါသမောဟဟမ်လားမှန်ပါတယ်ဘဝရဲ့နာကြီးမှုကြီးအနာကြီးလောသူကကောင်းမိုးရင်အဲ့လောဘဒေါသပျောက်ဖို့ရမခဲတော့မှာလားမကပ်ပါဘူးဒီတော့ဒါနဆိုတော့ဘာလို့ကြာလဲပါဠိစီပါဠိနဲ့ချောက်ယူနေတယ်ရှင်းနေဒါနဆိုတာပြေးတာလူလူကဒါပဲသူဘာကြတယ်ရှင်ကဒါနကောင်းနေတာတော့ဟမ်မှန်ပါတယ်အဲ့ဒါနကဆိုတာအမှုကံလို့ခေါ်တယ်အဲ့ဒီဒါနကလူတွေပေးရစွန့်ကြရအဲ့ဒါဒီလိုပို့ရှိတဲ့ပစ္စည်းသူကပေးတာကိုဒါနလို့သူများမှာရှိတဲ့ပစ္စည်းကိုပို့ရှိနေတင်တာပါခေါ်လဲဟုတ်ပါဘူးဒီလိုနဲ့ဥဒေလောဘကသူများပစ္စည်းကိုရှင်ဆွဲပြီးတော့လေးတင်တယ်ဒါနကကိုယ်မှာရှိတဲ့ပစ္စည်းသူများပေးလိုက်ခြင်းလေဒါနကနိုင်ငံလားပေးခဲ့မလားမှန်ပါရဲ့ဟုတ်လားဒါနကနိုင်ရင်ဒီဘက်ကပါလေလောဘကြီးလောဘကြီးလောဘကနိုင်ရင်ဒါနကဒါပဲဥရဒိသဘုရားကဒါပဲအဲ့လောဘမျိုးတော့ဒီဘာညာတွေလုတ်ပြအောင်လားလို့မလုတ်ပါဘူးမလုတ်ပါဘူးသိခက်တာမဟုတ်ပါဘူးဟုတ်လားအဲ့လောဘလေးဒေါသလေးမောဟလေးဆိုတဲ့အဲ့ဒီတရားသုံးခုကိုတတ်ဖို့အတွက်ဌာနရဲ့သီလရဲ့ဘာဝနာရဲ့သီလဆိုတာကအေးဟောဒေါသဆိုတာကအပူမှန်ပါဟုတ်လားသာသီးဘာဝနာဘာဝနာဆိုတာကဒါလေအမောဟဟုတ်လားမှန်ပါအမောဟဆိုတာကအလေးဟုတ်လားမောဟဆိုတာကဘာလဲအမှောင်မှောင်အဲ့တော့ဒီလိုမျိုးညလောဘဒေါသမောဟဒီသုံးခုကမရှိဧကံဗုဒ္ဓဘာသာဝင်တိုင်းဒုမုဘဝဝိဒုက္ခမှာလွတ်လွတ်ပြီးတိုင်းလွတ်ရမယ်အလို့ပါပါလေဒါနပြီးရပါဘူးဒါနပြီးရပါဘူးအဲ့တော့ဒါနပြီးရပါတော့ဒီကရိုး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 လေးနဲ့နားလိုက်တယ်မလားမှန်ပါဘာဆန်းဆန်းနဲ့နားမလဲတဲ့ဒီလိုလေးရှိတယ်ဟမ်အဲ့တော့လောဘကိုတတ်ဖို့အတွက်အလုံးဝဒုဟုသောတရားနှလုံးသွင်းရမယ်ဒီမျိုးဖြစ်တာဒီမျိုးဖြစ်တာလောဘပဲလောဘတည်းလေလောဘတည်းဘာလို့ရမယ်အလောဘရုပ်ဒီကမ္ဘာလောကကြီးမှာရှိနေဒီအာကာသကြီးဆိုပါတော့အရိယာကသာရေးမှာကြီးလိုက်ရင်ဘာတွေရှိလဲဘာမှမမြင်ဘူးပဲလို့ဒီအာကာသရေးတဲ့မှာပြည့်အပြည့်ရှိတယ်ဟောဒီမှာမှန်ပါဟာလားအမှုကြီးလေဘာကောင်းပြီဟောကြတခုချတယ်ဒီထိုးရချရတဲ့ခါကျတော့ဒီထိုးရယူထားတဲ့ကွက်လက်မှာပြည့်ပြီးတော့နေတဲ့အနုမြတ်တရားပဲရတယ်ဘိဖြစ်ပြီမှန်ပါဟမ်အဲ့ဒီအနုမြတ်ရဲ့ဘိဖြစ်ပြီဘိဖြစ်ပြီးတော့ဘေးကဒီအပြည့်ဆုံးအရေးဖြစ်ပြီးတော့ဖုံးလို့အဲ့ဒီအမှုကြီးတွေလည်းမရှိရင်
ဒီပြည်ကြီးပေါ်ပါမလားပေါ်ပါဘူးပေါ်ပြီဒီပြည်ကြီးနေရတာခင်ဗျားတို့မသိနိုင်ရဲ့ခင်ဗျားတို့မမြင်ရဲ့အမှုမှုတွေကြောင့်ဒီပုံကြီးပေါ်တယ်ဟုတ်မှန်ပါအဲ့ဒီလိုသူဒါနောက်တဲ့ခါကျတော့ဘယ်နဲ့ဖြစ်လဲခုနကတော့ဘေးဖယ်သွားတဲ့အမှုမှုတွေကပြန်ပြီးတော့သူ့နေရာပြန်လာအဲ့ဒါကမှုလေးပြုလိုက်တယ်ဟာလေးတကြတာပစ္စည်းလေးပြုလိုက်ပြီပြုလိုက်ပြီဆိုတော့ဟာဘာလဲလူလူပေါ့လေတကြစားတဲ့လူလူတတိယဆောင်ကလူလူလူကျင်တာပဲသူပြေးကျင်တာပဲပြေးပေးလိုက်တော့ဘာဖြစ်တယ်လဲကိုယ်မှရှိတဲ့ပစ္စည်းအဲ့ဒီပုံမှာစွဲနေတဲ့လောဘဆိုးသမှုတရားဆိုးတဏှာဆိုးအဲ့ဒီအဆိုးကဘယ်လောက်ရှိလဲအကျက်တရားတစ်ခုရှိတယ်အဲ့ဒီအကျက်တရားတစ်ခုသာရှိသောလောဘဒီဟုသောအတုံးခေကြီးတွေကဒကြသားနှုတ်ပြီးတော့ဒီမှာပြောရရင်တန်တဲ့ကြီးကဓမ္မအားဖြင့်ဒီပါကြံလေ90နဲ့90ကြတာကြံဟမ်မှားပါဘူးဘုပ္ပစီရပါဖြင့်တကြတာကဟိုလူရဲ့အလုံးဆန်းတော့ပြုပါဘူးမှားပါဘူးအဲ့တော့ကိုယ်ကပေးလိုက်လို့သူရသွားတာပါဘူးခင်ဗျားတို့ကပို့ပြီးတော့အများကြီးလူချင်းနေတာရှိတယ်မလားပြုပါဘူးခက်ပုံကအဲ့ဒီမှာခက်တယ်တို့တရားတရားရတယ်တရားဟောရောက်တယ်အဲ့ဒါမေးတယ်အဲ့ဒါတရားကြီးဟာတရားကြီးကအကျုပ်ကိုဆုံးဆုံးတော့လာသူလေကျုပ်ကထိုင်စားတယ်ခမဝလာဘသူဝလာခမဝလာကျုပ်ဝလာအဲ့ဒီတော့တမီးရောမလာဘူးမှန်ပါရဲ့ဟုတ်တယ်အဲ့တော့ခင်ဗျားဘာလို့လေ့ကျင်တာလဲခင်ဗျားမဝရတာသူကလေ့ကျင်တာကဒီဝရတယ်ပိုးပြီးလို့သူကဟိုဘက်ပိုးလို့ဒီနေတာဟုတ်အဲ့ဒီလိုလူတွေကဒီတော့ဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေသဘာဝဓမ္မကြီးအပြင်ဘာမှဒီတတ်မဲ့မှုဆွဲလမ်းမှုမရှိဘဲနဲ့ဒါနလို့ဒါနကဘာဖြစ်မလဲအာလောဘလောဘရဲ့အမှုရဲ့မပါစေရဒါနပဲဒါနဆိုတဲ့ကိုကသူများပေးရမလားလို့မှန်ပါဗျာကိုလိုချင်တာပါလားကိုပါပါဘူးအခုကျတော့ဒီမှာဒီဘာလို့လို့ကိုလိုချင်တာတွေကပါနေပါပါလို့ဒါကတော့ပါရတာမရတာတော့မပြောတော့ဘူးအဲ့ဒီအဲ့ဒါကိုသူမပေးရင်မကျေနပ်ဘူးဘယ်တော့ဟုတ်ငယ်တော့ကိုယ်ကိုယ်လေးကကျေထားတယ်သူသူဝေးရတယ်အခုလည်းရတယ်တခါတခါအဲ့ဒါနဲ့ပဲပြန်ကျေဟုတ်မှာဟုတ်လားအဲ့ဒါရတာလည်းမသိဘူးမရတာလည်းမသိဘူးဒီလိုမပေးရင်အဲ့ဒီဘုန်းကြီးစာမတတ်ဘူးပြည့်အဲ့ဒီတော့လောဘရိပ်ရိုးကလေးပန်းနေရင်ဒါကဖြစ်ပါမလားမဖြစ်ပါဘူးဘာလို့သာဆိုတာဗုဒ္ဓသာကြီးဆိုတာလေမှန်ပါဗုဒ္ဓသာကြီးအနုတ္တတောဆိုတာအဲ့ဒါပြောတာလွတ်လွတ်ကျွတ်ကျွတ်ငှက်ကိုရှင်ထောက်ညာခြင်းဆွဲလန်းခြင်းလောဘမရှိဘဲနဲ့ပြေးလိုက်ဆွတ်အဲ့ဒါတောင်မှလူတွေကဒါနမပြုရဘူးဟောဟောနေတယ်သူပြောတယ်သူပြည်ရတယ်မလားနေ့ကမင်းမင်းဆိုးတော့ခါရကားပါဘူးဓမ္မသမီးကြီးကတ်ကြတာမှာလေဟုတ်လား
အဲ့ဒါတော့ဘူးမလို့ဟုတ်လားမှန်ပါရဲ့အဲ့တော့အလိုပါအဲ့တော့ဒါနာဆိုတဲ့သိစရာလေးကဘာလို့ပါလဲဆိုတော့ဟိုးအောက်ကလောဘဒေါသမောဟဆိုတဲ့မဟာတပ်ပယ်ရမယ့်တရားတွေမှာနံပါတ်1အရေးကြီးဆုံးဖြစ်တဲ့လောဘတတ်တဲ့လက်နဲ့အကောင်းဆုံးဖြစ်တဲ့ဒါနလို့မမကဘူးသူတတ်တာကဟမ်လားဟိုးအဲ့ဒီရဆရာညမြုံမနဲ့ဗဒမားဗဒါလုံးများလို့စိတ်ကြီးကြီးဖုံဖုံစုံပြီးနေတဲ့ခါကြတယ်အဲ့ဒီလောဘဆိုတဲ့ပစ္စည်းလေးရဒါဒီဒါနဆိုတဲ့ဆေးနဲ့ပေါက်ထိုးထားတယ်ဟိုအတူအပြည့်လက္ခဏာတွေအကုန်လုံးပျောက်ပြီးတော့ဒီကဘာရောက်လာလဲအာလောဘရောအာလောဘအာလောဘဆိုတော့အာလေးကခမောက်ဆောင်လာတယ်မို့လားလို့မှန်ပါဟဲ့အဲ့တော့လောဘခမောက်ဆောင်လာတယ်အဲ့ဒီလိုဒီလောဘလောဘတတ်ပါဆိုရင်လူကလည်းခက်တာမှန်ပါဟမ်လောဘကိုဘယ်ငါသတ်မယ်ဒါနနဲ့သတ်အဲ့ဒီတော့ဒါကိုနားလည်သွားရဲ့တကွာကြီးတွေတကွာကြီးတွေဆိုးဆိုးတစုံလောက်တာကစတယ်ဘာလို့လဲလောဘသတ်အကြီးအဆုံးဖြစ်တယ်ပုထုရှင်လူသားရဲ့ဉာဏ်လောဘသတ်အဲ့ဒါဘုရားပြောတာအဲ့ဒါဘယ်သူရှိတော့မှလားနဲ့သူတို့ဆူတယ်ဟုတ်လားမှန်ပါဘူးဟာဥပမာရတယ်နော်ကြားတကောင်သွားပြီးတော့မတိမခိုင်မသွားမလို့နဲ့တကယ်တည်းသွတ်တယ်လားမှန်လားမှန်ပါဘူးအဲ့လိုလောဘဒေါသမောဟဆိုတဲ့အကောင်ဆုံးကလည်းအတ္တမှုထုတာဈာတိသုံးခြင်းနဲ့အတူတူပဲအလွန်ကြက်တယ်လူအလွန်ရမ်းတယ်လူဟာလားအဲ့ဒါပြီးပြီစီစီချလာရင်လည်းဒီကသံတေပဓာတိတေဝဆိုတာအဲ့ဒီလိုလောဘသိရင်တန္တရာလုံးချမ်းသာမတော့ဘူးဟုတ်ပါပါဗျာအဲ့တော့ဒါနာဖြစ်တဲ့ကိစ္စလေးလုပ်လိုက်ရင်ဟိုးလောဘဆိုတဲ့အလွန်ကြမ်းတမ်းခက်ခါကလို့မူလအကုသို့ဓမ္မကြီးတခုပါလုံးဝပေါ်တော့ရသွားဒါနာဟာမှန်ပါတယ်ဒီရရပါပဲအာပါရတိပါဒဟာလားအဲ့ဒီကနေစပြီးတော့အကုန်လုံးပေါ်ရကိုရတရားလုံပြီးပြီဘုရားတဘုရားပါဒတိရတွေဘုရားဟိုခရိယာနေပါတို့များတို့စသည်ရှိအဲ့ဒီတလူတွေအကုန်လုံးသူစောင့်ဖိနေကြတဲ့တိရတွေဟာအဲ့ဒါတိရကြီးဟာမှန်ပါတယ်အဲ့ဒီတိရတရားနဲ့ပြည့်စုံနေတာဘာဖြစ်မလဲဒါနပြီးတော့ပါလေသီလသီလပြီးတော့အာဒေါသမှန်ပါဟုတ်အာဒေါသဆိုတာသီလဆိုတာကအေးတာအာဒေါသဆိုတာကပူဒေါသဆိုတာကပူတာမှန်ပါအဲ့ဒါဒေါသတူရောပူကိုသီလတူရောအေးတာနဲ့စိန်ချရရင်ရေခဲလုံးကြီးနဲ့စိန်ချရရင်ပြန်ပြန်ကောင်းတော့အေးပြီဦးလားတိုးပြီပါဟာဒါအဲ့ဒီဘာဝကိုဒီတော့တတ္တဝါတွေပြောသည်အလောဘအဒေါသရောက်သွားဟမ်မှန်ပါအဒေါသကသီလရဲ့တခုကြောင့်ဖြစ်တာဟမ်မှန်ပါအဲသီလကဘာနာတိပါဒအာဒိညာသနာကာမယုမိစ္ဆာဝါဒမုဒဝါဒပိသနာဝါစာဖုဒဝါစာသမပရာဘမိစ္ဆာပြဝါဒမိစ္ဆာဒိဋ္ဌိအကုသကာမဝဋ္ဌတရား၆မကောင်းတဲ့တရားဟမ်မှန်ပါအဲ့ဒီမကောင်းတဲ့တရားတွေပေးချလိုက်ရင်ဒီလာကလုံမရောက်လားလုံမရောက်ဟာအတရားအေးမျိုးတော့ပါဏာတိပါဒသုဝေတ္တသတ်ဖူးခြင်းမရှိလေလို့သူဥစ္စာလည်းမခိုးဘူးလေ
သူသားအိမ်ကလည်းမပြေမှားဘူးလေအဲ့ဒီလူကနောင်တရပြီးသူ့ပန်းနေဖို့ရှိသေးတယ်မရှိပါဘူးရှိဘူးတက်တက်လုံးချမ်းလာတယ်ဆိုတာအဲ့ဒါဘုရားခုကလာတော့ဘာဖြစ်နေလဲဆိုတာမသိပြီးရပဲဟုတ်လားမှန်ပါတယ်အင်းငါတို့ကမသိပြီးရပဲဆိုပြီးတိတိပုံလို့ပြောလို့ပြောရှိတယ်ဟုတ်မလားအဲ့ဒါမကောင်းဘူးအဲ့ဒါဒီရဆိုတာကဒီအေးပြီးဆိုတယ်တရားရှိရမင်းကအရာတင်းမှာလို့ဆိုပါတော့အများကြီးဟိုကအနောက်ဘက်ကညအကြရဖြစ်တယ်သူ့ဘက်ကမနေ့ဆိုးရထရဖြစ်တယ်တောင်ဘက်ကမောက်ဘက်ကစသည်ဖြင့်အဲ့လိုဆူပူနေတဲ့ထဲတယောက်ဆိုအေးလူနေတဲ့လူကချမ်းသာဒုက္ခဘူးလူကဒုက္ခရပါလားမရဘူးအဲ့ဒါနားဖို့နောက်ဆက်ပြီးတဲ့မျက်စိကိုဆက်ဆက်ပြီးတဲ့ဟုတ်လားအဲ့ဒီလိုနောက်ဆက်ပြီးတဲ့ဒုက္ခပြီးတဲ့ဟာတွေအကုန်အင်းငိမ့်ပြီးကြတာနေမှတန်တိဒုက္ခဆိုတန်တိဆိုတာပါလေငြိမ်းနေတာ။ဒါတိကတော့နားမလည်ဘူး။မှန်ပါလား။ဘယ်လိုဖြစ်တာလဲ။နားလည်တာ။မလည်ပါဘူး။ဘယ်လိုလဲ။ဒါတိကလာဒီငြိမ်းလို့တခါတခါဒီတစ်ဆေးတောင်းကြောက်ပါလေ။မှန်ပါလား။မှန်ပါလား။အဲ့တော့တန်ပြီးတော့ဒုက္ခဆက်ဆံရတာဒီဘက်ကဒီဘက်ကတက်ထားတာ။တော့တန်ပြီးကအေးကြီးမှုကဒုက္ခဖြစ်ကြတာဆိုတော့မဟုတ်ဘူး။စူးမှုမျိုးဒုက္ခဖြစ်ရင်ဖြစ်တာ။ဟုတ်တယ်မလား။ဒါကဒုက္ခပြက်တာ။အဲ့ဒီလိုတန်ပြီးဒုက္ခနဲ့ဒုက္ခပုဂ္ဂတိသုတ်တဲကအဘူးဘူးလိုက်ပြီးအကောင်လုံးလူကြီးတဲ့လူပါ။ရာလို့ပြီတခုမှမရှိတဲ့လူလူပဲဗဏ္ဍာကအိယအိယလုံကုန်ဘူးလား။လုံကုန်ပါဘူး။ဟာလုံကုန်ပါဘူး။အပြစ်တခုယူလို့ထားတဲ့လူတယောက်ဟာဗဏ္ဍာအိယကိုလုံမအောင်လား။လုံပါဘူး။မလုံဘူး။ဖြုတ်ခနဲ့ဆိုရင်ဟိုအထင်ဟုတ်လား။အဲဖြုတ်ခနဲ့ဆိုရင်ခေါင်းပေါက်ကြည့်ရင်အဲ့လိုဖြစ်တာ။အဲ့ဒီလိုဖြစ်တာပါလေ။သီလချိုးတယ်အဲ့တော့သီလရှိနေတဲ့လူတယောက်ဟာဘာမှဒါတွေကဒီပူပင်းနေကြရှိသေးတာမပူအပူပင်းမှုတွေအကုန်လုံးပြင်းပြင်းကြီးကြီးကလာတယောက်သေးချမ်းညက်တာကခြိုက်ခြိုက်နေနေအိပ်ပေါ်လိုက်ဟာဒုက္ခတုံတွေဆိုတော့ကပါပန်ကိစိနဘဝတတိရှိရပြေးကြီးတဲ့မှာဟုတ်လားမှန်ပါတယ်ဒုက္ခတုတ်ပတိချမ်းညမ်းသာသာအိယအရောင်းလာလို့ဒီကဲမှာအိတယ်ဒီချမ်းညမ်းသာသာအိတာနဲ့မချမ်းသာအိတာကွဲရတာကွဲပါလားအဲချမ်းညမ်းသာအိရတဲ့လူကဘယ်လောက်များတယ်မချမ်းသာအိရတဲ့လူကဘယ်လောက်နည်းတယ်ဒါသာခက်လာဟုတ်လားဒုက္ခတုတ်ပတိတုတ်တော့ကအိရကောင်းကောင်းမွန်မွန်ချိုက်ချိုက်နေနေဘေးကဘာမှအနောက်ပြင်းပြည့်ကြောင်းအော်လောင်းခွေးအော်လောင်းဟုတ်လားကြာပြီဘာမှမရှိဘဲနဲ့စိတ်စိတ်ငြိမ်ငြိမ်ထဲမှာပြီးရင်ရောဓမ္မဒိန္ဒရေဖြင့်အိပ်ပျော်သွားရတယ်ဒုက္ခတုံးတွေဆိုတော့ကပါပန်ကိစ္စညပါတယ်အိပ်ပျော်တဲ့ခါလည်းပဲမကောင်းတဲ့အိမ်မက်ဒါမက်ဘူးအဲ့တော့အဲ့ဒီလိုတွေဒီမျက်စိနှလုံးကိုနှိုးချနေတဲ့အချိန်မှသာမကောင်းမှုတွေ့ရမတွေ့ရတာမဟုတ်အိမ်မက်ထဲတာမမက်ရှင်ဘူးဟုတ်လားမှန်ပါလားအဲ့ဒီလိုဒုက္ခမျိုးနဲ့ပြီးအောင်ဘာလို့ရမလဲအဲ့ဒီအဒေါသအဒေါသဆိုတဲ့ဥစ္စာဝင်ဆိုင်ဘာသူဘာရန်ရှိသေးလဲမရှိဘူးအဲ့လိုရမမရှိတဲ့နာဝဗညာအိအိရှင်နဲ့ညာအိဟုတ်လားမှန်ပါအဲ့ဒီလိုအိရှင်နဲ့ညာအိနိုင်အောင်တို့တို့ဒီဖျားလက်ဆက်တုံးပါလေ။ Okay ဒါတော့မောင်းရှင်ချတုံးက
Jamani sejarah di adik bahu, saya di mula. Ayo lupa ya, hulung aja lupa ya, aku lupa lupa be. Tunggu di sini ya, benar jelas. Payah di benda ni jangan rori. Payah, ada ha malu malu. Mama. Mana si, ni lah jangan ni, jangan sejarah tu je. Yang ayo canggih juga belum. มาแล้วมาแล้วไอ้นี่ดูเดี๋ยวเราก็จะอยู่กันอยู่ได้มีมีการอะไรถ้าเป็นพระเล่นในสมมาเลยมาแล้วเรื่องที่สิ่งที่สิ่งยากบางอย่างอะไรทำแต่พระที่เด็กเขาจะเราพระตาจะไม่ลุกเนี่ย Biarlah babi oleh perubahan kemak. Purwaru lama biarlah tu, ngah biar tu. Puri jom si. Mama. Kalau tu biar membela, biar apa tu orang tu membela. Mama. Hana, kakak ini kita kuat kau jadi sama. Halo. Mama. Oh, biarlah ini dua hasil biar di sini. Halo. Aduh, lo biar ini pun lo biarlah. Wedo kelaye, adat, perubahan kama, dunia ini, jizamu, dunia ini, atomu, kumu, yamu, cimu, bejau, biar ini adat, beliau tu zaman. Mama, ada biji, takkan jadi apa, takkan lagi, aneh sih gua lah kajar lalu dia ni. ย่าเดาช่างไม่ได้เลยนะครับมาไม่ได้แต่ย่าเรารู้บ้างว่ามีเยอะมากนะเยอะมากไอ้เด็กเหล่านี้เป็นมิจฉาเนี่ยไอ้เด็กกูดีแล้วเนี่ยกูอาจจะสาริจานเนี่ยกูเลยนี่ใครจะทำอาลุงกูจะสาริจานอากูไม่เคยสาริสักอะไรอย่างนี้เอาละมาไม่ได้บ้าจริงเลย แต่ว่ามองอะไรอะไรอย่างนี้ก็ร่างที่อยู่แบบนี้ทั้งหมดเอ้ยก็ร่างที่อยู่แบบนี้เลยว่ะเอาละมาว่าเอ้ยเราไปเส้นชั้นเส้นชั้นมือสุดเลยอ่ะเอ็มนาเยจิคือดูมีมาก่อนดีมากกว่าเอ็งเลยดูว่าจะทำยังไงเส้นก่อนเส้นชั้นแบบนั้น อันนั้นลุงกูมึงก็ยังเอาละมามาเอ็งดูดีรัดดวารีรัดดวารีอาลุงรัดดวารีใช่ไหมเดี๋ยวกูดูที่ใช่ละเจ้าสิทธิ์รัดดวารีอันนั้นเป็นคนเดียวกันเลยเจ้าดวารีบ้ากูจะบีกูมันดีเนี่ยเจ้าสิทธิ์ก็มาเจ้าทำชีว วันนี้กูว่าเราไม่รู้ผู้หญิงแม้แต่ไม่รู้มาข้าวอะไรข้าวอะไรเดียวกันอุลเลยอะไรเดียวกันกูจะพันอะไรกันหรอไม่รู้ดีกว่าใส่ไม่ได้ลูกไม่ใส่ใจกูแบบใส่ดีกว่าเนี่ยข้าวเนี่ยลูกกูใส่ไม่ได้ผู้หญิงยากูช้าเนี่ยเลยมีคงคงอะไรไม่รู้มาเลยกูก็ไม่รู้เนี่ย เมื่อเรามาช้าเลยช้าเลยเราดูอะไรกันนะหัวเป้าดูอะไรอะไรดูดิไม่รู้ดิดูมาดิดิดูมาดิดูจบกันแล้วจบกันแล้วจบกันแล้วบุรุษเลยนะโอ้โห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 โ
လေးရတာကကြံတို့တယ်ဟုတ်ကဲ့ကိုကြီးရတဲ့ဘုရားကိုမြင်မှုညာဟုတ်မွေဟောက်ရတူခိုးပြီးတော့ဟိုတခါမဝေးလို့ဆိုတော့ဆုပ်ပြလာဘာမေမန်းကလည်းမကြည့်ဘူးပဲ့ပဲကြီးပါစီတိတိယူဟာတာမကြည့်ဘူးအဲ့လိုဒီမွေရတော့ပြီးတယ်မဟုတ်ဘူးဘုရားဟောလားမဟုတ်ဟာမထဘူး
ဖာတို့ဆောက်လှန်ပြီးထွက်ကြပြီအဲ့ရောက်ကြတော့ကောင်းလို့ရှိနေလို့ထောက်ပြီးရှာမှာဟုတ်ဟုတ်ဆန်အဲ့ရောက်ရတဲ့ဥပါတော့ခုံမှန်းထုတ်ထားလိမ့်မယ်အဲ့ဒီလိုဒီသီလဆိုတဲ့တကူကဘေးရန်ကိုရှင်းပြီးတော့ကိုယ်ကိုယ်ယုံကြည်